ဇလုံမြို့နယ်မှာပြည်သူလူထုတွေကိုမဲဆွယ်စည်းရုံးရေးမှာမဲပေးပုံမဲပေးနည်းစနစ်တွေမဲစည်းမှန်ကန်ရေးတွေကိုလိုက်လံရှင်းပြတာဟာစည်းရုံးရေးနည်းလမ်းတစ်ခုထဲမှာပါဝင်လာပါတယ်။ပြည်သူလူထုအနေနဲ့နီးကပ်လာတဲ့ရွေးကောက်ပွဲမှာစစ်မှန်တဲ့ဒီမိုကရေစီနိုင်ငံပေါ်ပေါက်လာနိုင်မှုအတွက်နိုင်ငံသားတစ်ယောက်ရဲ့ရပိုင်ခွင့်တစ်ခုအဖြစ်မိမိမဲဆန္ဒနယ်ကကိုရွေးချယ်ထားတဲ့ပါတီကိုအမှားယွင်းမရှိဘဲမှန်ကန်စွာမဲပေးနိုင်ဖို့အလွန်အရေးကြီးတယ်လို့နိုင်ငံရေးပါတီတွေဟာလည်းခိုင်မာမဲတွေရရှိဖို့အလွန်အရေးကြီးပါတယ်။ဇလုံမြို့နယ်ကတိုင်းရင်းသားစည်းလုံးညိုရေးပါတီအောင်နိုင်ရေးအဖွဲ့ကဦးမျိုးမင်းကတော့မဲဆွယ်စည်းရုံးရေးတွေလောက်ရမှာပြည်သူတွေကိုမဲအသိပညာပေးတာတွေအမဲလှုပ်ဆောင်ပေးတယ်လို့မဲရုံကိုယ်စားလှယ်တွေကိုပါလှုပ်ဆောင်ရမယ်တာဝန်တွေကိုရှင်းပြပေးခဲ့တယ်လို့လည်းဆိုပါတယ်။ဒီမြို့နယ်ကော်မရှင်ထုတ်ပေးထားတဲ့မဲရုံစည်းရုံးပေါ့နော်။ဒီမြို့နယ်လုံးရဲ့မဲရုံစည်းရုံးရဘွားကွဲတွေမှာရှိနေတဲ့မဲရုံတွေအလိုက်ကိုယ်စည်းတယုံနှစ်ယောက်ပဲဆရာတို့ကတားနိုင်တယ်အဲ့လိုနှစ်ယောက်လုံးနဲ့ထားနိုင်တဲ့အတွက်အဲ့ဒီမဲယုံကိုယ်စည်းတွေကိုလည်းအဲ့ဒီနေမျိုးဆင်းသွားတဲ့အဖွဲ့တွေကမဲယုံကိုယ်စည်းတွေကိုစည်းရင်ပြုစုပြီးတော့နော်ဒီမှာကိုဒီနေ့အထိပဲဆိုတော့မနေ့အထိပဲဆိုတော့နော်အဲ့ဒီမဲယုံကိုယ်စည်းကိစ္စတွေကိုဆရာတို့ကော်မရှင်နဲ့ဆက်ဆက်ပြီးတော့ဒီဆောင်ရထားရှိနော်ပြည်သူလူထုကကိုယ့်ပါတီရဲ့ဝါရဓတွေကိုနော်လက်ခံပြီးတော့ယုံကြည်လာတဲ့အခါမှာဆရာတို့ပါတီကိုအားကိုးလာမယ်လို့အဲ့ဒီတော့ရတယ်လေဇလွန်ဒေသခံတအူးကလည်းပါတီတွေရဲ့အောင်နိုင်ရေးဟောပြောမှုတွေကနေသူသိလာတဲ့မဲအသိပညာတွေကိုအခုလိုပဲရှင်းပြခဲ့ပါတယ်။ကျွန်တော်တို့ဒီမြို့နယ်ကော်မရှင်နဲ့အနေနဲ့ကတော့ကျွန်တော်တို့ပထမဆုံးအချိန်မဲဒီစည်းရင်ပညာမဲစည်းကတ်မဲနေ့မတိုင်မီလေတဲ့ကကျွန်တော်တို့ကအတန်ကျက်စက်တွေနဲ့ဒီမဲစည်းကိုပြည်သူတွေကနေသွားပြီးတော့မဲပေးဖို့အတွက်ဒီနှုတ်ဆော်ရေးအနေနဲ့အတန်ကျက်စက်တွေနဲ့လိုက်ပြီးပထမဆင်းနေကြပါတယ်။2015ဒီပါတီစုံဒီမိုကရေစီထွေထွေရွေးကောက်ပွဲမှာနိုင်ငံသားတဦးချင်းစီနေတယ်ဗောနော်ဒီမဲသွဲထဲကြဖို့ ਨੇ ဒီမဲထဲတဲ့နေရာမှာလဲဒီကို့ဆန္ဒနဲ့မဟုတ်ဘဲ ਨੇ ကို့ကို၅နှစ်တာအုပ်ချုပ်မဲ့အစိုးရဗောနော်ကိုယုံကြည်အားကိုးတိုက်တဲ့လူကိုအုံနောက်နဲ့စဉ်းစားပြီးတော့ရွေးချယ်ဖို့တဲ့ကြံပြီလို့အင်အားကြီးပါတီတစ်ခုဖြစ်တဲ့ပြည်တော်စုကြန့်ခိုင်နဲ့ဖွံ့ဖြိုးရေးပါတီဟာဇလွန်မြို့အတွင်းမှာလဲမဲပညာပေးတွေကိုဘယ်လိုလှုပ်ဆောင်နေလဲမဲပညာပေးုံမကမဲစင်မှားနေရင်လဲပြန်ပြင်ပေးဖို့ကိုမြို့နယ်ရွေးကောက်ပွဲကော်မရှင်နဲ့ပူးပေါင်းလှုပ်ဆောင်နေတဲ့အကြောင်းကိုဦးချိုမြင့်ခိုင်ကအခုလိုပဲရှင်းပြခဲ့ပါတယ်။ကျွန်တော်အဲမဲစင်ပယ်မဲမဖြစ်အောင်လို့အမပါတီတွေကနေပြီးတချို့ပါတီကဒစိတုံးကြီးနှိပ်ပုတ်နေကြီးအဲ့ဒါကိုကြားကြား။ကြားတော့အဲမှာဒစိတုံးနှိပ်ပုတ်နေကြီးကိုကသိခဲ့တယ်။ရှင်းနေကြကျွန်တော်မဲပေးမှာတော့သူပင်ပြထားတဲ့ဟာလေးကြီးကိုဘူးဆိုင်ရောဒစိတုံးကိုလူကန်ရမယ်ဘူးပြောရမယ်ဆိုတာလေးကိုကြည့်ယူဆိုင်ပြောအဲ့ဒါကိုစိတ်တုံးကိုခွတိဖြစ်အောင်ပေါ့လှိပ်ပြီးပြန်မဲမဖြစ်အောင်အဲ့ဒါလေးလုပ်ပြီးယူနေတာ